Adobe Pagemaker 7.0 tema Pagemaker jango shimbya tonga phit paare Pagemaker thoda no takha lo lai yone ko lo dalaw ko api phit do pe da po no te so ya ba do di ma no logo le swai tha ta shi ha ai logo rectangle tool le ne jano so ke hobby line da lai de element here ni bi do line and stroke thing ma 2 line ni bi do yu lai 2 line နော် 2 line okay ကဲဒါဆိုရင် 2 line ရတော့เนาะကဲဒါလေးကိုကျွန်တော်တို့ Pagemaker ပဲလုံးမယ်ပေါ့နော်သူ့ကိုအရင်ဆုံး Pagemaker ပဲလုပ်ဖို့အတွက်သူ့ကို group ဖွင့်လိုက်မယ် select or select edit ကနေပြီးတော့ select or ပေးတယ်ပြီးရင်တော့ element တွေကနေပြီးတော့ group ဖွင့်လိုက်တယ် keyboard ပေါ်ဆိုရင်တော့ control G ကဲရပြီပြီးရင် edit ကနေ copy เนาะ edit ကနေတော့ Pagemaker ပဲဒီ Pagemaker ပဲအကြောင်းကိုဒီသင်ခန်းစာထဲမှာရှင်းပြရှင်းမယ်ကဲဟုတ်ပြီကျွန်တော်တို့အခုဘယ်နှခုယူမလဲဆိုတော့ page ကနှခေါက်တော့ရအောင်ပေါ့နော်ဒီဘက်မှာကြတော့1 2ဆိုပြီးတော့တော့မယ်ပြီးရင်အဲ့ဒါကို 3.7 လို့ပဲဒီမှာ 3.7 ယူမယ်ပေါ့နော် 3.7 ယူမယ်ပြီးရင် okay ဆိုတာဒါ horizontal offset ဆိုတာဒီမှာတစ်ခုထည့်မယ်ဒီမှာတစ်ခုထည့်မယ် okay နဲ့ကဒါဆိုရင်ဒီမှာဘယ်နှခုရတော့လဲဆိုတော့3ခုရတော့ကဲအဲ့လိုမျိုး3ခုဖြစ်တော့ပြီပေါ့နော်ကဲအဲ့ဒါကိုနော်ပြန်ဖြတ်လိုက်မယ်နောက်နံပါတ်တစ်ခုနဲ့တော့ချင်တယ် edit Pagemaker ပဲ Pagemaker ပဲ 3.8 လောက်ထားကြည့်ပဲ 3.8 okay ဒါဆိုရင်အဲ့ဆိုရင်တော့နည်းနည်းများတော့နော်ကဲသူကို edit Pagemaker ပဲကိုကဒီမှာလိုတော့ကိုယူလို့ရတယ်ဆမ်းမဲ့ထားလိုက်ပါကြိုက်တာဆိုဒီလောက်ပဲနော်ကဲဟုတ်ပြီသူတို့ကိုနော်လိုတော့ကိုနည်းနည်းစီရွှေ့ပေးလိုက်ပါနော်ကဲဒီဘက်ကိုလည်းရွှေ့ပေးလိုက်ပါမယ်ကဲဒီကောင်3ခုကိုကျွန်တော်တို့က select ပေးမယ် select ပေးပြီးတော့ edit လုပ်ပါတယ် copy လုပ်ပါတယ်အောက်ကိုရှာမယ်အောက်ကိုဘယ်နှခုလောက်ယူမလဲဆိုတော့သူကဒီထီယူထားတော့နော် 1.5 ဆိုတော့ 1.6 ကနေစားလိုက်နော် edit Pagemaker ပဲပေါ့နော် Pagemaker ပဲဒီမှာကျတော့0ထားမယ်လေဒီဘက်ကမယူတော့ဘူးပေါ့နော်ကဲ vertical offset မှာဘယ်လောက်ရှိလဲဆိုတော့ 1.6 လောက်ယူမယ်နော် 1.6 1.7 ပဲယူလာနော် okay နဲ့ကဲ 1.7 ဒီမှာရောက်သွားနော်ကဲအဲ့ဒါကိုနော်နောက်ထပ်ဒီကောင်လေးကိုနောက်ထပ်တစ်ခုယူမယ်ဆိုရင် edit Pagemaker ပဲတစ်ခုပဲယူမယ်ဆိုရင်တစ်ခုပေါ့ကဲဟုတ်ပြီနော်ကဲဒါဆိုရင်ဒီကောင်လေးတွေကိုပြန်ပြီးတော့တစ်ခါပြန်လုပ်ကြည့်ပါမယ်ဟုတ်ပြီဒီကောင်အကုန်လုံးကို select ပေးတယ်ဒီနေ့shift နဲ့ select ပေးမယ် edit ကနေပြီးတော့ copy ယူမယ် edit Pagemaker ပဲအဲ့မှာဘယ်နှခုယူမလဲ3ခုယူမယ်ဗျာ3ခုရော okay နဲ့လိုက်တဲ့တခါလေးတန်းကြတော့ရင်နော်ဒါ Pagemaker ပဲလောက်တာလေတော့လက်စာကတ်တွေလောက်တဲ့အခါမှာလည်းဒီတိုင်း3တော့ပေါ့နော်ကဲဒါဆိုရင်တော့ Pagemaker ပဲလောက်တဲ့လို့တင်ပါတယ်နော်အားလုံးပဲကျေးဇူးတင်ပါတယ်ဒီ Pagemaker ပဲလုံးဝဖိုင်လေးကိုလေဒီ Pagemaker ဖိုင်လေးကိုလေထည့်ပေးထားမှာဖြစ်ပါတယ်ဒီမှာနော် Pagemaker ပဲဆိုကြတာနော်ကဲအားလုံးအဆင်ပြေကြပါ